အဲ့လိုထိမ့်မနိုင်သိမ့်မနိုင်သပင်ကောင်းကျင်တယ်ဆိုတာဒီ hair green အတွဲလေးကိုသုံးဒီဟာလေး2မျိုးကိုသုံးမယ်ဆိုတော့သပင်ထိမ့်မနိုင်သိမ့်မနိုင်ကောင်းလာလိမ့်မယ်သပင်လေးပျော့အီစင်ဝေး rebound လုပ်ထားသူဆိုင်သွားကြမလို့အမျိုးမြည်အများကြီးသုံးကြမလို့ဒီ2မျိုးအတွဲလေးနဲ့တော်တော်ပြည့်ပြည့်စုံစုံလေးနဲ့ကောင်းလာတာတစ်ခါသုံးရင်တစ်ခါတိတာတယ်သုံးဘူးတဲ့သူတိုင်းကဒီလို review လေးအများနဲ့ပြန်လာပေးကြတယ်ပေါ့နော်အဲ့ဒါကြောင့်ဒီအတွဲလေးကိုတေချာတာသုံးမယ်ဆိုကြာလေးကောင်းလေးသုံးလေးကောင်းလေးပဲပေါ့နော်ဒီဟာလေးကကြတော့ဒီသပင်ခေါင်းမလျှော့ခင်မှာနှက်ပြီးတော့သပင်ရဲ့စံသားရဲ့တစ်ချောင်းချင်းစီကိုအားဖြည့်ပေးတယ်ဒီသပင်ညစ်တွေကိုခိုင်မာစေတယ်သပင်ကျွတ်တက်တာလာမယ်ပြီးလို့ရှိရင်သပင်အစ်စ်လေးအများကြီးပေါက်လာမယ်အဲ့တော့သပင်ကပါတာဆိုတာလုံးဝမရှိတော့ဘူးသပင်ကအုံနေထူလာမယ်ထွက်လာတဲ့သပင်ကလည်းအားရှိနဲ့ထွက်လာတဲ့အတွက်သပင်ကတန်မာလာမယ်အဲ့တော့သပင်လေးကကောင်းတယ်ဝိတ်ရှိတာတဲ့ဟာကိုဖြစ်စေတဲ့အတွက်သပင်လေးကလှတယ်ဆိုတာမျိုးဖြစ်လာစေရမယ်ဒါကကြတော့ခေါင်းလျှော်ပြီးမှလင်းရတာစံသားကိုစေးကတ်မှုလုံးဝမရှိဘူးဆုပ်ယုံမှုအားကောင်းတယ်မြန်ဆန်ဆုပ်ယုံနေတဲ့အတွက်သပင်ကအရန်ကိုကွာတွတ်လေးနဲ့လေလှနေတာပေါ့နော်ဒီသပင်အဖျားတွေဆိုတာပြောကြအားဖြည့်ပေးရမှာဖြစ်တဲ့အတွက်ဒီ hair serum လေးကိုလိမ့်ပေးဒီ hair oil လေးနှက်ပြီးခေါင်းလျှော်ပေးဒီ2မျိုးသွက်လေးတာသုံးမယ်ဆိုလို့ရှိရင်သပင်တက်ကတော့ပြောစရာမလိုသွားတဲ့နေရာမှာယုံကြည်မှုရှိနဲ့လှပ share ကိုမိုက်နေမှာအဲ့တော့ဒီ2မျိုးသွက်ကိုတေချာလေးတာသုံးပေးလို့လည်းပြောချင်ပါတယ်ဒါလက်တွေ့မှုလို့ကိုကပြောနိုင်တာပေါ့ကိုယ်စပင်ဆိုအရင်ဆိုပြောင်းမွေးအောင်ဆံမွေးမြင်းမွေးလိုပဲလုံးဝသိရမလားဘာအယောင်နေသိုးမှန်းမသိသိုးချင်တိုင်းဆိုပျက်စီးချင်တိုင်းပျက်စီးကျွတ်ချင်တိုင်းကျွတ်မကောင်းချင်တိုင်းမကောင်းဖွာချင်တိုင်းဖွာကျဲချင်တိုင်းကျဲနှခွာတွေအများကြီးနဲ့စုပ်ပြတ်တက်နေတဲ့သပင်ကနေဒီလိုမျိုးကောင်းလာလိမ့်မယ်လုံးဝထင်မထားဘူးဒါကိုရေးဖြစ်တဲ့လုံးဝအာမခံတယ်ဒီ2မျိုးသက်ကိုတေချာလေးသုံးကြည့်ကောင်းလာလိမ့်မယ်ဆိုတော့အာမခံတယ်